မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့မတ်လ19ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်တနိုင်းဒေသကခြေလင်တက်ရင်စခန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတင်ပိုက်လိုက်ပါတယ်။ပြည်နီပြည်မှာစစ်ရေးပဋိပက္ခအတွင်းသေဆုံးခဲ့ရတဲ့အရက်သားပြည်သူတွေထဲအသက်18နှစ်အောက်ကလေး43ယောက်ရှိတယ်လို့ကနယဝတီ Time ကကောက်ယူထားတဲ့စာရင်းတွေမှာဖော်ပြထားပါတယ်။သတင်းလွှာတွေထဲမှာတော့ချင်းပြည်နယ်မှာလည်းစစ်မှုထမ်းမှုအတွက်စာရင်းကောက်ခံနေတဲ့အကြောင်းသတင်းပေးပို့ချက်၊စကိုင်းတိုင်းမော်လူကပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကိုလူထုကဘာလို့ဆန္ဒပြတာလဲ။မွန်ပြည်နယ်တိုင်းရင်းစိတ်ကြီးမှာပွဲလန်းသဘင်တွေကိုဘာလို့ပိတ်ပင်တာလဲဆိုတာနဲ့မွန်ပြည်နယ်ရဲ့မြို့နယ်အများစုမှာစစ်ကောင်စီရဲ့ရက်ကွက်ကျေးရွာအုပ်ချုပ်ရေးအဖွဲ့တွေကစစ်မှုထမ်းဥပဒေအကြောင်းပြချက်နဲ့ငွေကြေးအဆမတန်တောင်းခံနေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်တနိုင်းမြို့နယ်ရှင်မော်ဒေသမှာထိုင်ထားတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုကချင်လူလတ်ရေးတပ်မတော် KIA ကမနေ့ကတိုက်ခိုက်ပြီးမီးရှို့ဖျက်ဆီးလိုက်ပြီလို့ဒေသခံတွေကပြောပါတယ်။ဟူကောင်းခရိုင်နမ်ကွန်ကျေးရွာဟောင်းရှင်မော်မှာတပ်ထိုင်နေတဲ့စစ်ကောင်စီရဲ့ခလျာ238တပ်စခန်းကို KIA ဘက်ကစတင်ထိုးရစင်တိုက်ခိုက်ပြီးတဲ့နောက်မီးရှို့ဖျက်ဆီးလိုက်တယ်လို့ဆိုပါတယ်။လက်ရှိအဲ့ဒီစခန်းကထွက်ပြေးလွတ်မြောက်သွားတဲ့စစ်ကောင်စီတပ်သားတွေနဲ့KIA တပ်တွေအကြားပစ်ခတ်တိုက်ခိုက်မှုတွေရှိနေဆဲဖြစ်ပါတယ်။ကရင်ပြည်မှာစစ်ရေးပဋိပက္ခထဲသေဆုံးခဲ့ရတဲ့အရက်သားပြည်သူတွေထဲမှာတော့အသက်18နှစ်အောက်ကလေး43ယောက်ရှိတယ်လို့2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်မတ်လ18ရက်နေ့အထိကနရဝတီ Time ရဲ့လက်လန်းမီတလောက်ကောက်ယူထားတဲ့စာရင်းတွေအရသိရပါတယ်။စစ်ကောင်စီတပ်ကပစ်ခတ်လာတဲ့လက်နက်ကြီးကြောင့်သေဆုံးသူ24ယောက်အများဆုံးဖြစ်ပြီးလေကြောင်းတိုက်ခိုက်မှုကြောင့်သေဆုံးသူ9ယောက်နဲ့ဖမ်းဆီးတပ်ဖြတ်ခံရတဲ့ကလေးတွေလည်းရှိနေတာဖြစ်ပါတယ်။ဂရင်းဘီလကော်မြို့တွင်းမှာတိလီလုံးစစ်စင်ရေးစတင်ပြီးလေးလာကြတဲ့အထီတော်လန်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့နှင့်စင်နေပါနှစ်ဖက်ထိတွေ့မှုရှိနေဆဲဖြစ်ပြီးမြို့ရဲ့ထက်ဝက်ကျော်မှာစစ်ရေးပြလုပ်နေတယ်လို့ဂရင်းနီယာမျိုးသားကာကွယ်ရေးတပ် KNDF ဘက်ကပြောပါတယ်နှစ်ဖက်ပစ်ခတ်မှုအတွင်းတော်လန်ရေးတပ်ဖွဲ့ဘက်ကအကြဆုံးမရှိပေမဲ့ထိခိုက်တန်ရရှိသူရှိတယ်လို့စစ်ကောင်စီတပ်ဘက်ကလည်းထိခိုက်မှုတွေရှိနေတယ်လို့ဆိုပါတယ်လွယ်ကော်မြို့တွင်းကဒေသကုတ်ကဲရေးစစ်ဌာနချုပ်လွယ်ကော်နဲ့ခလရ54တပ်ရင်းသာစစ်ကြောင်းလှုပ်ရှားမှုတွေရှိတယ်လို့ KNDF ဘက်ကဆိုပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမွန်ကိုမှာတော့ကုကန်တပ်ဖွဲ့ MNDAA ကလက်နက်နဲ့ရန်တမ်းပစ်ခတ်တာကြောင့်ပြည်သူတွေထိမှန်သေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမွန်ကိုမြို့မှာကုကန်တပ်ဖွဲ့ကတပ်သားတွေဟာစစ်တပ်စခန်းမှာတီးခြားမနေဘဲဒေသခံပြည်သူတွေရဲ့အိမ်တွေအပြင်နေရာတိုင်းမှာပြန့်ကျဲနေထိုင်နေတယ်လို့တနက်တွေနဲ့လည်းရန်တမ်းပစ်ခတ်နေတာဖြစ်ပါတယ်။အဲ့ဒီလိုတနက်နဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်ပြီးခဲ့တဲ့မတ်လ17ရက်နေ့ကမွန်ကိုမြို့ခဆန်ရက်ကွက်ကအသက်73နှစ်အရွယ်ကလေးငယ်တရားတနက်ကြည်စံထိမှန်ပြီးတော့သိဆုံးသွားခဲ့ပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါချင်းပြည်နယ်မှာစစ်မှုမထမ်းမနေရဥပဒေအရအရွယ်ရောက်သူတိုင်းစစ်မှုထမ်းဖို့အတွက်မပုံတင်စည်ရင်သွင်းစင့်ခေါ်မှုတွေကိုမနေ့ကစတင်ဆောင်ရွက်နေပါတယ်အဲ့လိုမျိုးဆောင်ရွက်ရမှာဟာခါမြို့ပေါ်မှာစစ်ကောင်စီတပ်နဲ့ချင်းကာကွယ်ရေးတပ်ဖွဲ့တွေအကြားအပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့တဲ့အထိတင်းမာမှုတွေရှိခဲ့ပါတယ်ဒီကြောင့်အပြည့်စုံကိုတော့ခွန်နုတုံသတင်းဌာနက Slivek Corp ကသတင်းပေးပို့ထားပါတယ်ချင်းပြည်နယ်စစ်ကောင်စီရုံးဆိုင်ရာဟာခါမြို့နဲ့ဖလန်းမြို့ပေါ်တွေမှာစစ်မှုထမ်းဖို့စင်ခေါ်မှုတွေစတင်ဆောင်ရွက်လာတာဖြစ်ပြီးတချို့မြို့တွေမှာစစ်မှုထမ်းဥပဒေနဲ့အကျုံးဝင်တဲ့လူငယ်တွေကိုဖမ်းဆီးတော့မယ်လို့သတင်းတွေထွက်ပေါ်နေပါတယ်ဟာခါမြို့ပေါ်မှာဆိုရင်ဇေတရက်ွက်နဲ့ပြေတော်တာရက်ွက်တွေမှာမနေ့ကမ
မလာဆက်ချည်မှာရဲစက်တာပါဝင်ထွေအိုယုံဝန်ထမ်းတွေကတိန်တစင်စမှုထမ်းစင်ခေါ်တဲ့ပုံစံနဲ့ပုံစံငါးတို့ကိုဖြစ်ခိုင်းမှုတွေစတင်လှုပ်ဆောင်ခဲ့တယ်လို့ဟာခါမြုတ်ကမြို့သမီးကပြောပါတယ်ဒီလိုက်ောက်တာတော့မြို့အစွန်မြို့ဖျားဖက်တော့မသွားဘူးပေါ့နော်မြို့လေးကောင်ရက်ွက်တွေမှာသွားပြီးတော့ကောက်တယ်ပြီးတော့သူတို့ကညီမကြားထားတာတော့သူတို့ကောက်ပြီးလို့ရှင်ဆာရွက်နှစ်ရွက်ပေးခဲ့တယ်တဲ့အဲ့ဒီဆာရွက်ကိုဖြည့်ပြီးတော့သူတို့အဲဒီသူတို့ယုံကိုအဲလာအကြောင်းကြပါဆာရွက်ကိုယူလာပြီးတော့မှအဲ့ဒီဟိုဘယ်ပလဲအကူကြီးအချက်လက်အသေးစိတ်အပြည့်ဆုံးဖြည့်ရမှာအဲ့လိုမျိုးတွေပြောရတယ်အဲ့လိုလေးတော့ကြားတယ်စမှုထမ်းဖို့စင်ခုံမှုတွေစတင်တဲ့ရက်ွက်တွေမှာမနေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရှင်ကာဝေးတပ်ဖွဲ့တို့ကြားနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားတဲ့အထိတင်းမာခဲ့ပါတယ်။အသေးစိတ်ဖြစ်ဖြစ်ကိုတော့ခေါင်းနှုတ်တော်အနေနဲ့အတိမပြုနိုင်သေးပါဘူး။ရွေးချယ်ခံရသူတွေဟာတမတ်ရဲ့အတွင်းဟာခါမျိုးနဲ့စူပေါင်းယုံကိုတွားရောက်တင်းပို့ရမှဖြစ်တယ်လို့တင်းပို့ဖို့ပြစ်ကွက်ခဲ့ရင်စစ်မှုမထမ်းမနေရဥပဒေနဲ့အရေးယူမယ်လို့ဆိုပါတယ်။စကိုင်းတိုင်းမော်လူမျိုးမှာပြည်သူ့အုပ်ချုပ်ရေးစနစ်နဲ့အုပ်ချုပ်နေတဲ့မျိုးအုပ်ချုပ်ရေးတာဝန်ရှိသူတွေကိုတင်မောင်ကိုကိစ္စနဲ့ပတ်သက်ပြီးဒေသခံတွေကဆန္ဒပြခဲ့ကြပါတယ်။ဘာကြောင့်ဆန္ဒပြတယ်။အသေးစိတ်ဘလို့ဖြစ်တယ်ဆိုတာကိုတော့ကချင်သတင်းဌာနကဘူးဘူဝါသတင်းပေးပို့ထားပါတယ်။ပြည်သူ့အုပ်ချုပ်ရေးစနစ်နဲ့အုပ်ချုပ်နေတဲ့မော်လူမြို့မှာမော်လူတိုက်နေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖတာဝန်ခံဦးအိုက်ထွန်းနဲ့မော်လူပြည်သူ့အုပ်ချုပ်ရေးအဖွဲ့ပလဖတာဝန်ခံကိုအာနိုးတို့ကိုမော်လူပြည်သူနေရာကျော်ကဆန္ဒပြခဲ့တာပါ။ဒေသခံပြည်သူတွေတနိုင်တပိုင်းတေဝါခုတ်ယူတာတွေကိုဖန်စီနေပြီးလုပ်ငန်းရှင်ကြီးတွေကုန်ကားကြီးတွေနဲ့တစ်ထုပ်ယူနေမှုကိုတော့ခွင့်ပြုနေတာကြောင့်မနေ့ကစပြီးမော်လူပြည်သူလူထုတွေကမြို့အုပ်ချုပ်ရေးတာဝန်ရှိသူတွေကိုစန္ဒာထုတ်ဖော်ခဲ့ကြတယ်လို့မော်လူမြို့နေအမျိုးသားတယောက်ကခင်ကျော်ပြောပါတယ်။ကိုယ်နဲ့ပြောမယ်ဆိုရင်ကျွန်တော်တို့ဒီမှာရှိတဲ့မော်လူကအဲမြို့နေလူထုပေါ့မြို့နေစီပွားရေး60နဲ့80ရာခိုင်နှုန်းလောက်ကဒီပြစ်လုပ်ငန်းနဲ့မြို့ဒီပြည်လောက်ကြတာဟုတ်ကျွန်တော်အလုပ်ယုံကြီးရှိအလုပ်ယုံကြီးနဲ့ပဲလဲပတ်နေကြတာပေါ့လေနော်။အဲ့တော့ဒီမှာရှိတဲ့အဖွဲ့အစည်းတွေကဒီဒေတာကန်တွေကိုလှုပ်ရှားပိုင်ခွင့်လုံးဝမပေးထားဘူး။မပေးထားဘဲနဲ့ပြင်ကျတဲ့ဥစ္စာပေါ့စီးနင်းနေတဲ့အခွန်တွေနဲ့ပေါ့တင်မခုတ်ရဝါမခုတ်ရပေါ့ပုံစံနဲ့ဒေတာကန်တွေကိုပိတ်ပင်ပြီးတော့ဒီတရုတ်ကားတရုတ်ဆိုင်ကတွေလာပြီးလှုပ်တာကြတော့ခွင့်ပြုတယ်ပေါ့ခွင့်ပြုတဲ့အချိန်မှာပြည်သူတွေကအဲ့ဒါကိုသူတို့ကြတော့ဒေတာကန်တွေကိုမချိဘဲဒေတာကန်တွေတော့မလှုပ်ခိုင်းမယ်နဲ့ဒီတိုင်းသမားလာဆက်လာလှုပ်တာပေါ့မလှုပ်ခွင့်ပြုရတာလေဖမ်းပေါ့ဖမ်းပေါ့အဲ့လိုအဲ့လိုဆန္ဒပြကြတာပေါ့မော်လူမျိုးအုပ်ချုပ်ရေးတာဝန်ရှိသူတွေဟာဒေတာခန့်တွေ၃ဘင်းဆိုင်ကဲနဲ့ကားအသေးတွေနဲ့တေဝါထုတ်ယူတာတွေကိုဖမ်းဆီးတာမျိုးရှိတဲ့အပြင်ရင်တွေတင်းစီးလက်ရှိတာဖြစ်ပြီးမြစ်ကျင်းနာပမော်နဲ့တရုတ်ဘက်ကဝင်လာတဲ့လုပ်ငန်းရှင်ကြီးတွေတွဲကား၁၂ဘင်းကားကြီးတွေနဲ့တစ်ထုတ်ယူနေမှုကိုတော့ခွင့်ပြုနေတယ်လို့စန္ဒထုတ်ဖော်နေသူတွေကပြောပါတယ်ဒီကနေ့မွန်းလွဲပိုင်းမှာပမောက်ဘက်ကနေမော်လူမျိုးထဲဝင်လာတဲ့လုပ်ငန်းရှင်ကြီးတွေရဲ့တစ်ကား၁၈စီးကိုမော်လူမျိုးခန့်တွေကမော်လူမျိုးထဲမှာဖန်စီထိမ့်သိမ်းခဲ့ပေမဲ့နိုင်ရင်အနေငယ်အကြမှာမြို့အုပ်ချုပ်ရေးအဖွဲ့တွေကပြည်သူစင်တာမှာပါပဲခွင့်ပြုပေးလိုက်တယ်လို့ဆိုပါတယ်အလားတူမနေ့ကညပိုင်းမှာလည်းတစ်ကား၃စီးထောက်ဝင်လာပြီးအဲ့ဒီတစ်ကား၃စီးကိုတော့ဒီကနေ့အထိပြည်သူတွေကမော်လူမျိုးထဲမှာဖန်စီထိမ့်သိမ်းထားတယ်လို့အင်ဒိုမျိုးအုပ်ချုပ်ရေးအဖွဲ့နဲ့နှိဆက်သူတယောက်ကပြောပါတယ်လက်ရှိတင်မန်ကိုကားတွေလွတ်ပေးနေရတဲ့ပတ်သက်ပြီးမော်လူမျိုးအုပ်ချုပ်ရေးပိုင်းကရက်ွက်အုပ်ချုပ်ရေးမှုအချို့နဲ့မြို့အုပ်ချုပ်ရေးအပိုင်းကကော်မတီဝင်အချို့လဲရာထူးကနေနှုတ်ထွက်ပြီးစန္ဒပြမှုမှာပါဝင်နေတာတွေရှိတယ်လို့ဒေတာခဏကပြောပါတယ်။ကရင်ပြည်နယ်ကြာရင်စိတ်ကြီးဒေတာထဲမှာပွဲလန်းသဘင်ကျင်းပတာကိုမွန်ပြည်သက်ပါတီဆက်အနာရှင်တိုက်ဖြတ်ရေးအဖွဲ့ NMSPAD ကတားမြစ်ထားတဲ့အကြောင်းလွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ကစုစည်းတင်ဆက်ပေးထားပါတယ်။ကျိုင်းစိတ်ကြီးဒေသမှာဆိုရင်စပွဲဂီတပွဲနဲ့အညိုက်ပွဲတွေကိုပြီးခဲ့တဲ့မလ10ရက်နေ့ကစတင်ပိတ်ပင်ထားပြီးရဟန်းခံမင်္ဂလာပွဲ၊ကင်မွန်းတပ်ပွဲ၊ရုတ်ရာနာပွဲနဲ့ကွန်ပျူပွဲတွေကိုလည်းမနက်6နာရီကနေည7နာရီအထိသာခွင့်ပြုတာကြောင့်ဆောင်းပေါအတန်ချက်ဆက်တွေကိုလည်းည7နာရီနောက်ပိုင်းခွင့်မပြုတော့ဘူးလို့ဒေတာခန်တွေကပြောပါတယ်။ရန်သူရန်ကိုကြိုတင်ကာကွယ်တဲ့အနေနဲ့ပွဲလန်တပင်တွေမကျင်ပါဖို့တာမြင်လိုက်တာဖြစ်တယ်လို့ NSPAT တရင်းနဲ့ပြန်ကြားရေးတာဝန်ခံနိုင်ကောင်စကားကပြောပါတယ်။အဓိကရောနမော့ကဲချိနေဥန္ဒရာယ်ပေါ်တော့အဓိကကတော့ရန်သူရန်ကိုကြိုတင်ကာကွယ်တော့ဘူးပွဲလန်တပင်တွေပိတ်ထားတာပါ။ဘာလို့လဲဆိုတော့ဒီကြိုင်းစိတ်ကြီးဒေတာမှာကျွန်တော်တို့တပ်ဖွဲ့ဝင်တွေ
လှောက်ရှားသွားလာနေတာရှိတယ်။ပွဲလမ်းတစ်ပယ်မှာကျွန်တော်တို့တပ်ဖွဲ့ဝင်တွေရှိမလားဆိုပြီးတိုက်ခိုက်လာတာနဲ့အဲ့လိုတိုက်ခိုက်မှုမျိုးတခြားနေသားမှာဖြစ်ပွားခဲ့တဲ့တာတကတွေလည်းရှိခဲ့တယ်။အဲ့ဒီလိုမဖြစ်ပွားခင်လူစုလူဝေးမရှိစေဖို့တော့ပွဲလမ်းတစ်ပယ်ချင်းပါတာတွေကိုကျွန်တော်တို့ပိုက်ပင်လိုက်တာပါ NSP ကတော့ယခုလိုတာမြင်လိုက်တာဟာပြည်သူတို့ရဲ့အခွင့်အရေးကိုပိတ်ပင်လိုက်တာမဟုတ်ပဲပြည်သူကိုဂျိုတင်ကာကွယ်လိုတာဖြစ်တဲ့အတွက်နားလည်စေလိုတယ်လို့ဆိုထားပါတယ်။ဒါအပြင် NSP AD ရဲ့ထောက်ပြန်ချေညာချက်ကိုထောက်ခံကြိုဆိုကြားတဲ့သူတွေရှိတယ်လို့မကျေနပ်သူတွေလည်းရှိနေတယ်လို့ကျိုင်းစိတ်ကြီးဒေသခံတူကပြောပါတယ်။ Lord not that like but who that go အကရာနောက်ပလန်လေဒီကြတဲ့မှာလဲပွဲလမ်းတစ်ပင်းကစက်တိုက်လောက်နေကြတယ်လေအခုလူထောက်ပြန်တာကသူတို့လူငယ်တွေရဲ့ပျော်ရှင်မှုအခွင့်အရေးကိုပိုက်ပင်လိုက်တယ်လို့မြင်နေကြတာရှိတယ်ဗောဒါပေမဲ့အနည်းဆုံးပါပဲဒေသတွင်သွားလာရတာကတော့ပုံမှန်ပါပဲဒါပေမဲ့နည်းနည်းတော့ကြည့်ချင်တည်ထားပြီးသွားလာနေကြတယ်ဗောအခုလူမျိုးပွဲတစ်ပင်းကျင်းပခွင့်ပိုက်လိုက်တာကကျွန်တော်တို့အနေနဲ့ကောင်းတဲ့အချက်လို့မြင်ပါတယ်ပလန်ဆိုတော့ညပိုင်းဆိုစောင်းပါအတန်းတွေအတန်းကျဆက်တွေဆူညံနေတာကြောင့်တကူတကူဖြစ်ရင်လည်းဘာကုန်မှအကြမ်းမမဟုတ်ဘူးမွန်ဘီတဲ့ပါတီစစ်အာဏာရှင်တိုက်ဖျက်ရေး NNSP AD ကအခုလိုအမိန့်ထုတ်ပြန်လိုက်တာဟာတိုက်ပွဲတွေပြင်းထန်လာနိုင်မဲ့အခြေအနေရှိနိုင်တယ်လို့လည်းဒေသခံတွေကြားပြောဆိုနေကြပါတယ်မွန်ဘီတဲ့ပါတီ NNSP AD ကစီအနာရှင်ကိုတွန်းလှန်သွားမယ်လို့စတင်ထောက်ပြန်လာတဲ့နောက်မွန်ပြည်နယ်အတွင်းနဲ့ကျိုင်းစိတ်ကြီးမြို့နယ်အတွင်းကမွန်ကြီးရော်တွေမှာပထမဆုံးစတင်လှောက်ရှားလာကြတယ်လို့သိရပါတယ်ရှင်မွန်ပြည်နယ်ရဲ့မြို့နယ်အများစုမှာစစ်ကောင်စီရဲ့ရက်ကွက်ကြေးရွာအုပ်ချုပ်ရေးအဖွဲ့တွေကစစ်မှုထမ်းဥပဒေအကြောင်းပြချက်နဲ့ငွေကြေးအဆမတန်တောင်းခံတာတွေရှိနေတယ်လို့ဒေသခံတွေကတန်လွင်ထိုင်းကိုပြောပါတယ်အသေးစိတ်ကိုတော့တီဟာသတင်းပေးပို့ထားပါတယ်စစ်ကောင်စီအုပ်ချုပ်ရေးအဖွဲ့တွေဟာပြီးခဲ့တဲ့မတ်လဒုတိယအပတ်ကစပြီးပြည်နယ်အတွင်းရှိရက်ကွက်ကြီးရအုပ်စုတစုလင်းလူငယ်၁၀ဦးစစ်မှုထမ်းဖို့အမည်စင်းကောက်ခံတာနဲ့စင့်ခေါ်တာတွေလှုပ်ဆောင်နေတာပါ။အဲ့ဒီတဲကစင့်ခေါ်ခံရတဲ့လူငယ်တွေကိုငွေကြေးထောက်ပံ့ပေးရမယ်ဆိုတဲ့အကြောင်းပြချက်နဲ့တရွာလင်း၁၀သိန်းကနေ၃၀၀အထိတောင်းခံတာတွေရှိနေသလိုလစဉ်ထောက်ပံ့ပေးရမယ်လို့ပြောဆိုတာတွေရှိနေပါတယ်။တချို့ရက်ကွက်ကြီးရွာတွေမှာတော့စစ်မှုမထမ်းကျင်တဲ့လူငယ်တွေကိုကင်းလွန်ခွင့်လက်မှတ်ထုတ်ပေးမယ်ဆိုပြီးလက်မှတ်တစ်ဆောင်လင်းကျန်၅သိန်း၅ဆလုံးငွေကြေးတောင်းခံတာတွေရှိနေတာပါ။ရက်ကွက်ကြီးတွေမှာတော့အခုကစီးရင်ကောင်းနေတာပဲရှိတယ်။အဲဒါညာရီမူရောကြတာစပိုင်ဝင်ရောက်ဘူးစပိုင်ဝင်၅ရောက်ဘူးအလုပ်လုပ်စားနေရထွက်တယ်။သူတို့ကင်းလွန်ခွင့်လက်မှတ်ရမယ်ဆိုတော့အဲဒီလက်မှတ်တစ်ဆောင်၅သိန်းညာလေးစားတယ်။သူဟိုပတ်စံရှိတဲ့လူတွေတိုင်ဝမ်ကတောင်းထွက်တော့ဘောနော်။ကင်းလွန်ခွင့်လက်မှတ်ဟုတ်လားဟုတ်ပါတယ်မကြည့်ဘူးကလည်းညီပေါင်းဆောင်နဲ့လိန်စားနေရပြောလူလူလူရောင်းမှလည်းမကြည့်ဘူးအဲဒီကင်းလုံးခွေလမရဘူးတော့အတို့ရင်းလောက်ပြရမရဘူးကတော့ဘလောက်ပြရမလို့တော့ဒါအနည်းဆုံးတော့၅သိန်းရတော့ကြားတော့ဘူးစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှုတွေကကင်းလွန်ခွင့်လက်မှတ်ကိုဘယ်လိုပုံစံနဲ့ထုတ်ပေးသွားမယ်ဆိုတာကိုတော့တိတိကျကျပြောဆိုတာမရှိဘဲငွေကြေးကိုသာအရင်ဆုံးတောင်းခံနေတယ်လို့သိရပါတယ်ဒေသခံတူကလည်းစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်ပြည်သူတွေဆေးဒုက္ခရောက်ရတဲ့အပြင်စစ်ကောင်စီလက်အောက်ခံတွေကဥပဒေကိုအကြောင်းပြပြီးတသက်မဲ့ငွေညစ်နေတဲ့အတွက်မိဘတွေကအဆစိတ်ဆင်းရဲနေရတယ်လို့ပြောပါတယ်။စစ်ကောင်စီကတော့ဒီမှာကျွန်တော်အမြဲတမ်းအားမရှိသေးလို့ထင်တာပဲ။ကျွန်တော်ကြည့်တော့ပြည်သူတွေလိုက်ပြီးတော့ဆေးဒုက္ခပြည်သူတွေမျိုးပဲ။ဒီမျိုးတွေဖိနစ်ကျွန်တော်အောင်လုပ်လို့ဆိုပြဒီဥပဒေထိုးစတဲ့သက်မဲ့ကိုညစ်ပြီးတော့သူကခန်းနေတော့ပြစလီလူမျိုးခန်းနေတော့တော့ရောင်းနေစေတော့ဖဲနေစင်သူစေရောလို့ထည့်တင်ကြစေရောလို့ငွေနဲ့ရေးခန်းတော့ငွေပြတ်လုံစားမယ်လုံစားတင်တာပေါ့စိတ်ခံမှုတော့အများကြီးရောရေချောင်းပေါ့မိရရေးစီနေတယ်တတိပြေမိရထံကခက်တယ်ပေါ့ပြည်သူစစ်မှုထမ်းဥပဒေအရအသက်ပြည့်ပြီးနိုင်ငံသားတိုင်းစစ်မှုထမ်းရမှာဖြစ်ပြီးအကြောင်းပြချက်မခိုင်လုံပဲစစ်မှုမထမ်းမှုတင်ဆောင်ပါကတရားခံပြည့်အဖြစ်သတ်မှတ်အရေးယူသွားမယ်လို့စစ်ကောင်စီစစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့ကချင်းချောက်ထားပါတယ်မြို့နယ်ပေါင်း10မြို့နယ်ရှိတဲ့မွန်ပြည်နယ်မှာရက်ကွက်နဲ့ကြီးရွာအုပ်စု468အုပ်စုရှိတဲ့အတွက်စစ်ကောင်စီရဲ့ပြောဆိုချက်တွေအရတလလျင်လူငယ်900နီးပါးစစ်မှုထမ်းဖို့စင့်ခေါ်ခံရနိုင်တဲ့အခြေအနေရှိနေပါတယ်သူတေသနာအဖွဲ့ဖြစ်တဲ့ ISP မြန်မာရဲ့အစီရင်ခံစာအရစစ်မှုထမ်းဥပဒေကြောင်းအဂတိလိုက်ဆောင်မှုချက်ချင်းပြက်ပြက်ဖြစ်လာနိုင်ပြီးနိုင်ငံဖြစ်ထုံးမှုလမ်းကြောင်းတစ်ခုလုံးမျိုးဆက်နဲ့ချီအနှုတ်လက္ခဏာအရွေးဖြစ်သွားနိုင်ခြင်းရှိတယ်လို့သုံးသပ်ထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။